ယောက်ကြားနေစားပေါ်ယူနီဖောင်းယူနီဖောင်းရက်ဝဲအကောဟိုသူတို့ရက်ထဲမှာဝတ်တဲ့အိမ်နေရာစားအကောတော့ဘစ်တွေရစားသူမိမဆိုတဲ့ဒီတိုင်းမဲ့ဒီအပေါ်အိမ်ဟိုနောက်ဆုံးရမ်းရမ်းပြောရရင်တော့ဒီအတွင်းကန်ပေါင်းမြေစားဘော်ဒီရစားအကောချော်ပေးရတော့ဒီသားသမီးဟိုစားဆုံးပေါ်အိမ်ထဲမှာရှိရလို့ရှိရသူအကောတော့ရတာဝေဝက်စားလုပ်ပေးရတော့အခုသူ့ဆောင်တဲ့လူတော့အတိမတိမတိဘူးဒါပေမဲ့ကျွန်တော်အတွင်းနဲ့ကျတော့ဟိုတိတာပါဟိုတယောက်နဲ့တယောက်တကားပြောကကြတော့တချို့ဆိုဆေးမှုဒီဆေးမိတယ်ပေါ့သူဆေးရှာနေရမိတယ်ဆေးရှာနေရမိတော့မှဒီလိုက်ဖမ်းတယ်လိုက်ဖမ်းရင်းနဲ့မှအဲသူ့ဆောင်ရင်းနဲ့တို့သူ့ဆောင်တဲ့လူနဲ့တို့တော့အမသူ့ဆောင်တဲ့လူနဲ့တို့သူပြေးနေမလို့တော့အဲနောက်ဆုံးဒီထဲဝင်တော့လွတ်မယ်ပေါ့လွတ်မယ်ဆိုတော့အမဒီလူနောက်လိုက်လာပြီးတော့မှအမပတ်စံဘလောက်ရမှာလဲတချို့ကြတော့အဲ့လိုအဲ့ခင်မဲ့ဆိုပြီးအမတချို့ကြောက်အဲ့လိုရောက်လာကြ140ကျော်တဲ့မှာတော့အမှုနဲ့လူတွေလည်းရောက်လာဒီ140ကျော်ဆိုရင်ထဝက်3ပုံ2ပုံလောက်ကတော့အမှုနဲ့လူတွေပေါ့တချို့ကျတော့စားဝတ်နေရေးပေါ့တချို့ကျတော့ဒီဘော်ဒါကျွန်တော်တို့ပုံစံမျိုးပေါ့ဘော်ဒါဆွဲခံရတဲ့လူမျိုးတွေပေါ့အဲ့လိုလူမျိုးတွေရောက်လာပေါ့တင်တန်းကြောင်းတက်တော့တော့တင်တန်းကြောင်းကနေမပြေးအောင်တော့ဒီမင်းတို့ပြေးလည်းမလို့ဟုတ်ပေါ့ပြေးလည်းမလို့ဟုတ်တော့အခုတိုးထားတဲ့နေရာလဲတွားတက်တဲ့နေရာလဲဒီတောင်ပေါ်လိုပုံစံမျိုးပေါ့တောင်ကျလိုပုံစံမျိုးပြေးလို့မလို့ဘူးပတ်ပတ်လည်းမသူတို့တက်တကြီးပဲပေါ့အဲ့တော့တကယ်လည်းပြေးတဲ့လူတချို့2ယောက်3ယောက်ပြေးရဆိုရင်လည်း2ယောက်လောက်ပဲလွတ်တာအခါကျရင်လည်း1ယောက်လောက်ပဲလွတ်တာ2ယောက်လောက်ကပြန်ပြေးတယ်ဒီဟိုဝါတော့တဲ့တိုးအိမ်နေရာတို့ဘာလို့ပုံစံမျိုးပေါ့မပြေးနိုင်တော့ဟိုဒီရှေ့မလဲတက်နောက်မလဲတက်အဲ့လိုပုံစံမျိုးရှင်းလျှောက်တာပေါ့အဲ့လိုမလို့တကယ်တည်းကျွန်တော်ရှေ့မတင်လို့တာပါဒီစစ်ဖက်နဲ့တွေနဲ့စောင့်ကန်ပေါ့ဒီမျက်နာတွေဘာတွေဟိုထိုးကြိတ်တယောက်ကဒုံးနဲ့ရိုက်အဲ့လိုကြီးလို့တာပေါ့ပြေးရင်တော့မှဒီဟိုဘက်တက်ဟိုဘက်ကမိရင်လည်းမင်းတို့တက်မှာပဲဒီကငါတို့ရှိရလဲမင်းတို့ကမလွတ်ဘူးပေါ့ပြီးရင်တော့မင်းတို့လွတ်မှာလည်းမဟုတ်ဘူးပြောတော့မရောက်ဖြစ်ဘူးကျွန်တော်ဘာလို့တော့ဒီရာရှိအိမ်တွေပါလေလူတို့ခေါ်ခိုင်းတယ်ပေါ့အဲ့တော့ကြောင့်လို့ကျွန်တော်ရှေ့တန်းနေပါလေမရောက်ဘူးပေါ့ဒီရာရှိအိမ်တွေကဘုံမှုအဆင့်တို့အဲကျောင်းအဆင့်တို့ပေါ့သူတို့ပြောတော့တို့မူကြီးပေါ့အဆင်တော့တော့ရတယ်ပေါ့ကျွန်တော်ဟိုအိမ်ဝေဝိဇ္ဇာတော့သူရရှိနေမှာတော့ကျွန်တော်လောက်တော့တော့ဒီဘုံမူကိုကိုခိုင်ပေါ့ဒီမှာတောင်ကြောင်းဒီကျွန်တော်ရှိတော့ဒီအမတ်တက်တော့ထောက်ပံ့တဲ့ပို့ဆောင်ရင်ကြောင်းမှာပေါ့ဒီနောက်ပိုင်းကျတော့ဟိုအလုပ်လုပ်ရတာပြင်မှန်းနေပြင်သူတို့ကနောက်ပိုင်းပြဿနာချတာပေါ့လုံးလဲလောက်ရသေးဆဲဆိုအချို့ဆိုရင်အပားရိုက်မယ်နားရိုက်မယ်ဟိုဒီတိုင်းပြစ်ပေါက်တာရေပါရသဒီဆိုးရွားလာတော့နောက်ပိုင်းမနေကျင်တော့စပိုင်းနဲ့မနေကျင်တော့ပိုဆိုးတာပေါ့ဒီနောက်ပိုင်းမနေတော့ဘူးငါမနေဒီတက်လဲဆိုးဆိုးရမခံနိုင်ဘူးပြုံးလို့ပဲလောက်ရတာပေါ့တက်ထဲမှာသူတို့ပြောတဲ့ပုံစံမျိုးနဲ့ကဒီများတခြားစီဖြစ်နေတာ။တခြားစီဖြစ်နေတော့သူတို့ကဒီလက်နက်ကင်ဖွဲ့တဲ့ဒီရပဲဖမ်းခံရရင်ဒီတက်တော့မဲ့ပုံစံမျိုးနဲ့ပေါ့ပြောတာတော့။ဒါပေမဲ့တကယ်တမ်းတွေးတော့ကျွန်တော်အခုလည်းလက်တွေ့ကြုံမဲ့ကျွန်တော်လည်းသိတာပေါ့။တကယ်တမ်းညီတို့ကိုလိုပဲပေါ့အကုန်ပေါင်းတာတော့လုံးဝဟိုကျွန်တော်ပြောတဲ့ကားလူငယ်ပြောတဲ့ကားဆိုလို့ရင်တော့ water flow fit flow လို့ပဲပေါ့သူပြောမှဆိုရင်တော့ AC ပဲသူခေါ်ထားတယ်ဒီသောက်နေဒီထမင်းဟင်းဒီကွင်းရဆစ်လေးကစဒီမုံနေရစဘာမှပူစရာမလိုဘူးကသူခေါ်ထားတယ်ဒီထိုးကြိတ်တာပြောမနေဒီကျွန်တော်လက်ဖြားနဲ့ထိဖို့တော့မှသူတို့မှဝေးပေါ့တကယ်လည်းကျေးဇူးတင်ပါတယ်သူတို့ပြောရတဲ့အခုဖ
ြစ်နေရတဲ့တခြားသူဖြစ်နေတော့ဒီလက်နက်ကင်ဖွဲ့သေးရတကယ်တမ်းဆိုရင်သူပြောတယ်တခြားသူပေါ့ကျေးဇူးတွေသူ့ကိုလည်းကျေးဇူးအများကြီးတင်ပါကျွန်တော်တို့အမနောက်ထပ်လာမဲ့လူတော်မှသူအမကြောက်စရာမလိုဘူးပေါ့ဒီထွက်လာခဲ့အမဖြစ်ဘူးဒီလက်နက်ကင်ဖွဲ့သေးနေတော့ပိုးလောင်စိတ်ချစေရသူတို့ကမှပို့ပြီးကြောက်စရာကောင်းမှာပေါ့တက်ကလူကတော့တချို့ကတော့အများစုကပြောတာပေါ့အများစုကပြောတချို့စပိုင်းဆိုရင်မှန်တယ်ပေါ့သူတို့ဒီအာနာသိမ့်ရမှန်တယ်ဘာလို့လဲဆိုတော့ဒီလိုအာနာသိမ့်မှလည်းနဲ့ငြိမ်သွားမှာပေါ့အဲနောက်ပိုင်းကျတော့သူဒီဘာလို့ကုံသိန်းနှုံးတွေပဲထုတ်တက်လာတဲ့အချိန်ဒီမီးတွေပဲပြတ်လာတဲ့အချိန်ရေတွေပဲအဲ့လိုပုံမှန်မရတော့တဲ့အချိန်ကျတော့တချို့လူကျတော့အတန်ထွက်လာတာပေါ့ဒါအာနာသိမ့်နဲ့လည်းအဆင်ပြေဦးဒီပုံစံပဲဟိုအရင်ပုံစံတိုင်းဆိုရင်အရင်ပုံစံတိုင်းတွားမယ်ဆိုရင်တော့မှအဆင်ပြေသေးတယ်ပေါ့ဒီတိုင်းသူအာနာသိမ့်ကကြမှာဒီတိုင်းထုတ်ပြတ်တနာပဲပေါ့ဒီစာဝန်ရေးတွေအဆင်ပြေတော့ဦးပေါ့နောက်ပိုင်းသူအာနာသိမ့်ကကြမှာအကြောင်းသိလာတယ်ပေါ့အခုစစ်ကောင်းဆောင်တော်လမ်းမယ်ဆိုရင်တော့အာတင်းထားပေါ့အာတင်းထားသူကဒီတိုင်းပဲသွားဒီတိုင်းပဲသွားရင်တော့လိုပဲဖြစ်နေဖြစ်နေဒီကောင်ကပြုတ်ကိုပြုတ်မှာဘာလို့လဲသူ့ကြောင့်လို့လဲဒီလိုဖြစ်နေတာပေါ့အာတင်းထားဆက်ပြီးတော့လှုပ်ဆက်ပြီးလှုပ်ပုံမှန်တိုင်းသာလှုပ်လို့ဒီကောင်ပြုတ်တာပေါ့